မင်္ဂလာပါတဦးချင်းစီဖျားရှင်ကောင်းကြီးပေးပါစေကနေ့အတံပလာတွေစုညာလို့မုံတိုင်းတန်လေပြင်းတန်တန်တွေကြားထဲမှာမတူညီတဲ့အတံတွေအတံရိုင်းတွေကြားထဲမှာကျင်ကျက်စွာအသက်ရှင်နေရလင့်ကစားမုံတိုင်းကြမှာငြိမ်ဝှရာကာလေးကာလလေးကိုပေးလို့ကိုရော့ကိုပြန်လဲပြီးတော့ချင်းမွန်ခွင့်ရရှိတဲ့အတွက်ကြောင့်မလို့ဖျားရှင်ကျေးဇူးတော်ချင်းမွန်ပါတယ်ကနေ့သင်အသက်တာမှာဘလို့အတံမျိုးပဲရှိရှိအဲ့ဒီအတံပေါင်းစုံကြားမှာတင်တဲ့ကျွန်တော်ကိုစောင့်ရှောက်ကျွန်တော်ကအမြဲတမ်းစောင့်ရှောက်လို့အတူရှိရဖရာရှင်သည်တူညီရဲ့ငြိမ်ဝှက်ခြင်းကာလငြိမ်ဝှက်တဲ့အချိန်လေးကိုပေးသနာပါစေလို့ဒီကနေ့ဆုတောင်းပေးပါတယ်ကဲဖရာရှင်ကောင်းမြတ်တဲ့အစင်အမြဲအစင်အမြဲလို့ကျွန်တော်နဲ့အတူချီးမွမ်းစေခြင်းလေပတ်ဝန်းကျင်အချိန်လေးကောင်းလို့မဟုတ်ပဲဖရာရှင်ကောင်းနေတဲ့အတွက်ကြောင့်ကျွန်တော်ရဲ့ပတ်ဝန်းကျင်အချိန်လေးတွေလေအကောင်းကျွန်တော်အကောင်းဆုံးပဲဖြစ်လာမယ်ဆိုရယ်ယုံကြည်ခြင်းနဲ့ဝန်ခံစေခြင်းပါလေ။ပတ်ဝန်းကျင်အချိန်ကြီးကောင်းလို့မဟုတ်ဘူး။ဒါပေမဲ့ဘုရားရှင်ကအမြဲတမ်းကောင်းနေတဲ့အတွက်ကြောင့်ဖြစ်ပါလေ။ကဲ။ဘုရားရှင်ကောင်းမြတ်တဲ့အစစ်အမြဲအစစ်အမြဲလို့ယုံသောစိတ်နဲ့မနေလုံမမြန်လုံချီးမွမ်းဂုဏ်ပြုကြရအောင်။ကဲဆိုကြပါစို့ပြောကြပါစို့တင်းနှစ်သုံး။ဘုရားရှင်အစစ်အမြဲအစစ်အမြဲဘုရားရှင်နောက်ဆုံးတစ်ကြိမ်ယုံသောစိတ်နဲ့အစစ်အမြဲအစင်မြဲသင်ဆိုသည့်အတိုင်းသင်၌ကိုရောရဲ့ကောင်းမြတ်ခြင်းမင်္ဂလာပြပြအတိတ်ပံတက်ရောက်လို့ထင်ရှားပါစေ။ကဲဒီကနေ့ယောဟန်ခရစ်ဝင်ကျမ်းရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6အခန်းငယ်20 21ကိုအခြေပြုပါမယ်။ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6အခန်းငယ်20 21ကိုအခြေပြုပြီးတော့မုံတိုင်းများရဲ့အလွန်မှာဒါမှမဟုတ်ရင်မုံတိုင်းများကိုလွန်၍ဆိုပြီးတော့အပိစကားပြောခြင်းတယ်မမရမိတ်ဆွေတို့မုံတိုင်းခြံတဲ့ဘဝလူဘဝဆိုတာကတစ်ချိန်မှုတစ်ချိန်လေပြင်းတိုက်လို့မုံတိုင်းတွေဖြစ်လာမှာသိကြပါတယ်ဒါပေမဲ့ယုံကြည်သောသူထာဝရဘုရားကိုယုံကြည်အကူသောသူအတွက်အဲ့ဒီမုံတိုင်းဟာအဲ့ဒီလေပြင်းအဲ့ဒီလေလိုင်းတွေရေလိုင်းတွေဟာဘဝရဲ့အဆုံးသတ်မဟုတ်ဘူးမုံတိုင်းတွေရဲ့အလင်းအလွန်ပါလေပြင်းမုံတိုင်းတွေရဲ့အလွန်ပါကျွန်တော်တို့ဘုရားရဲ့အကြံစီတော်ရှိတယ်ဆိုတာကိုအသိပေးခြင်းတယ်။ဒါကြောင့်တင်ဒီမုံတိုင်းအလယ်မှာဘဝနစ်မြုပ်နစ်မုန်းပြီးတော့ပျောက်သောတော်သူမဟုတ်ပဲမုံတိုင်းကိုလွန်မြောက်တော်သူဖြစ်ရပါမယ်ဆိုတာအပိစကားပြောခြင်းတယ်။ gain မုံတိုင်းများရဲ့အလွန်မှာဆိုပြီးတော့ယုံသောစိတ်နဲ့ကိုယ့်ရဲ့အနာဂတ်ကိုကြည်မျော်ရင်းနဲ့မျော်ကြည့်ရင်းနဲ့ဝန်ခံရအောင်မုံတိုင်းများရဲ့အလွန်မှာလို့ပြောကြည့်အောင်တင်းနှစ်သုံးမုံတိုင်းများရဲ့အလွန်မှာနောက်တစ်ချိန်မုံတိုင်းညာရဲ့အလွန်မှာနောက်ဆုံးတစ်ကြိမ်မုံတိုင်းညာရဲ့အလွန်မှာတင်မျော်မှန်းလို့မျော်လင့်နေတဲ့နေခင်အိမ်မက်တွေအမှန်တကယ်ရောက်ရှိလာပါစေရှင်မတ်တဲ့ခရုညာ sorry ရှင်ယောင်ခရုညာအခန်းကြီး6 21 20 21မှာ20 21မှာသခင်ယေရှုခရစ်တော်ရေပေါ်လမ်းလျှောက်ထွက်တဲ့အဖြစ်ပြက်နဲ့နှစ်ဆက်တွဲတွေ့ရမှာဖြစ်ပါလေတခိယေရှုရေပေါ်ဆက်တော်ပြန်လမ်းလျှောက်ထွက်လာတဲ့အဖြစ်ပြက်ကိုမတ်သက်မာကုလုကာယောဟန်တိဟူသောခရစ်ဝင်ကျမ်း၄ဆောင်မှာနှစ်နေရာမှာတိတိကျကျမှတ်တမ်းတင်ပြထားပါတယ်။ဒါမဲ့ဒီရှင်ယောဟန်ရဲ့မှတ်တမ်းကဟိုမတ်သက်မာတွေ့ရတဲ့မှတ်တမ်းနဲ့ဘာကွာတယ်လဲဆိုရင်ရှင်မတ်သက်ခရစ်ဝင်ကျမ်းကတော့အဖြစ်ပြက်ကိုအသေးစိတ်တင်ပြပေးတယ်။ရှင်ယောဟန်ကတော့အဖြစ်ပြက်ကိုသိပြီးတော့အသေးစိတ်တင်ပြဖို့သူ့စိတ်ထဲမှာရည်ရွယ်ချက်မရှိဘူး။သူ့ရဲ့ရည်ရွယ်ချက်ကဒီအဖြစ်ပြက်ရဲ့အဆုံးတပိုင်းကိုပဲသူအလေးပေးပြီးတော့ပြောသွားခြင်းတဲ့သဘောမှာရှိတဲ့အတွက်ကြောင့်ဒီရှင်ယောဟန်ခရစ်ဝင်ကျမ်းထဲမှာဆက်တော်ပြန့်ပြီးတော့ရေပြင်ပေါ်လမ်းလျှောက်ထွက်လာတဲ့အကြောင်းခြုံငုံပြီးတော့ပဲအတူချုံးနဲ့ပဲကျွန်တော်တွေ့ရမယ်အဆုံးတမှာအဆုံးတပိုင်းလေးကိုပဲအဓိကသူအလေးပေးသွားတာဖြစ်ပါတယ်ကဲကျွန်တော်အခန်းငယ်16လောက်ကနေစပတ်ခြင်းတယ်ဒါကြောင့် online ပရိသတ်များနဲ့အတူဒီမှာရှိတဲ့ချီရသော fake family ကယုံကြည်သူများကျမ်းစာကိုဖွင့်တဲ့အနေထားမှာထားပြီးတော့အခန်းငယ်16လောက်ကနေတော့လျှောက်27တိဖတ်ရအောင်လို့ဖိတ်ခေါ်ကြပါတယ်အခြေပြုမှာကတော့20 27ဖြစ်ပါတယ်ကန်16လောက်ပါနေစာပတ်ကြည့်အောင်ဖတ်ကြစို့ညအချိန်ရောက်တော့အခါဘဲတော်တို့ဒီအိုင်တို့သွားရွေလေသေးတို့ဝင်ပြီးလေကပေရနောင်မြို့တို့ရောက်အံ့တော့ငါအိုင်ကိုပူကြကြီးထို့အခါမောင်မိတ်ကန်ချင်ညမှာနော်မောင်မိတ်ရွေဒီမှာနည်းနည်းဘာသာပြန်တဲ့အခါမှာပစ္စည်းခံလိုက်တာအမပစ္စည်းခံလိုက်အတုံးလုံးရွေ့ဆိုရက်အတုံးလုံးလေးနဲ့နဲ့လွဲသွားလို့ဖြစ်ပါတယ်မောင်မတ်ရွေ့ယေရှုသည်သူတို့စီတို့ရှိရာတို့မရောက်သေးမဟုတ်ပဲအဲ့ဒီအချိန်မှာမောင်နေပြီဖြစ်ပါတယ်
ယေရှုကတော့သူတို့စီကိုရောက်မလာသေးဘူးဆိုပြီးအဖြစ်ပြက်ကိုတင်ပြခြင်းဖြစ်ပါတယ်။ကင်ဆက်ကုံကနေပြန်ပြောဖတ်ကြည့်အောင်။ထိုအခါမောင်မတ်၍ယေရှုသည်သူတို့ရှိရာသို့မရောက်သေး။လေပြင်းမုန်တိုင်းလာ၍လိုင်းတဘိုးထလေ၏။ခရီးတတိုင်းခွဲနှစ်တိုင်းလောက်တက်ခဲ့၍ရောက်သောအခါယေရှုသည်အိမ်ပေါ်မှဆက်တော်ဖြန့်၍လေအနည်းသို့ချင်းတော်မူသည်ကိုသူတို့သည်မြင်၍ကြောက်လန့်ခြင်းရှိကြ၏။ယေကိုရောကလည်းငါပင်ဖြစ်သည်မကြောက်လန့်ကြနှင့်ဟုမိန့်တော်မူလျှင်လေထဲသို့ကိုရောကိုဝမ်းမြောက်စွာခံယူကြ၏။လေသည်လည်းရောက်လိုသောအရတ်သို့တခဏချင်းတွင်စိုက်လေ၏။ဖောက်ပေါ်သောကျန်းစာရှိသည့်အတိုင်းကနေ့တင့်ရဘဝမှာမုံတိုင်းတွေငိန်လို့တဖက်ကန်းကိုအမြန်ဆုံးရောက်ရတဲ့နေ့ရက်ကာလဖြစ်ပါစေ။လာမယ့်တပတ်ဒီမုံတိုင်းငိန်လို့လိုင်းတဘိုးတွေငိန်ကြလို့တဖက်ကန်းကိုအမြန်ဆုံးရောက်ရတဲ့မင်္ဂလာရှိတဲ့ရသက်တာတပတ်လေးဖြစ်ပါစေ။ယေရှုနာမနဲ့ကောင်းချီးပေးလို့မေတ္တာပို့တာပါလေ။ gain 20:21 အခြေပြုကြံပိုက်ဖြစ်ပါလေ။ဒီတစ်ခေါက်တော့ကျွန်တော်ပြောင်းပြန်ဖတ်ပေးခြင်းနဲ့21ကိုအရင်ဆုံးဖတ်မယ်ပြီးရင်20ကိုပြောင်းပြန်ပွားခြင်းနဲ့21ကိုကျွန်တော်ပြန်ပြီးတော့တစ်ခေါက်တန်ဖတ်စီခြင်းတယ်တစ်ချက်လောက်နားထောင်ပေးပါလှေသည်လေတဲ့ရောက်လို့သောအရတ်တော့တဲ့တခဏချင်းတွင်စိုက်လေတဲ့တခဏချင်းတွင်ဘာဖြစ်သလဲစိုက်လေတဲ့ဘယ်ကိုစိုက်သွားသလဲရောက်လို့သောအရာတဲ့အဲ့ဒီအရတ်ကိုသွားဖို့ရန်အတွက်ရောက်ဖို့ရန်အတွက်ဘယ်ချိန်ကနေစပြောဒီလေကထွက်လာခဲ့တာလဲဘယ်ချိန်ကတည်းကထွက်လာခဲ့တာလဲဟိုးအရင်နေ့မောင်ကြီးတယောအချိန်အခုရာဒီနဲ့ပြောရင်6နာရီဝန်းကျင်ပေါ့6နာရီဝန်းကျင်ကတည်းကထွက်သွားတာဒါပေမဲ့အဲ့ဒီအချိန်ကြီးတို့မရောက်နိုင်ဘူးဖြစ်နေတယ်သို့တော့အခုကြတော့ဘာဖြစ်သွားသလဲတညလုံးတက်ခတ်ပြီးတော့လှော်ခတ်တာတော့မရောက်နိုင်တဲ့ဒီခရီးကြာကြီးပေါ့ကြံ့ကြံ့နေတဲ့ဒီခရီးဆင်ကြီးကအခုဘာဖြစ်သွားသလဲတခဏချင်းတွင်စိုက်ပါတယ်ဘယ်ကိုစိုက်သွားသလဲမနေ့ညကတည်းကတို့မျော်မှန်ဦးတည်တဲ့ခရီးစုံရောက်လို့တော့ခရီးစုံကိုတခါတည်းရောက်သွားတာဖြစ်ပါတယ်ไกยောက်หลุดอะยัดตุตะคณะจีนတွင်ไซเลอีอะตุပြောရအောင်တင်းနှစ်သုံးยောက်หลุดอะยัดตุตะคณะจีนတွင်เอติ่ญะနေ့စဉ်အသက်တာမှာကိုยောက်หลุดတဲ့ဘဝအယက်ကိုยောက်หลุดတဲ့ဘဝရဲ့အခြေအနေအစစ်အတန်းပဲဖြစ်ဖြစ်ကိုยောက်หลุดတဲ့အယက်တုံအမြန်ဆုံးไซยောက်ရတဲ့အခွင့်အတိတ်ပံတက်ရောက်ပါစေတသက်လုံးမျောမှန်းနေခဲ့တဲ့ဘဝအိမ်မက်တွေပြည့်စုံတဲ့ကာလကိုညွှန်ကြည့်ဖြစ်ပါတယ်။ယေရှုခရစ်တော်အပြင်ရောက်လို့သောခရီးစုံတခဏချင်းတွင်စိုက်ရောက်လို့အဲ့ဒီနေရာမှာအခြေကျရတဲ့အခွင့်ကိုရောက်လာပါစေ။နေကောင်းချမ်းသာလို့သောအတွက်နေကောင်းကျန်းမာတဲ့ကာလရောက်လာပါစေ။အစင်သေးလို့သောအတွက်အစင်သေးခြင်းနဲ့အဲ့ဒီရောက်လို့သောခရီးစုံတခဏချင်းစိုက်ရောက်ရတဲ့အခွင့်တက်ရောက်ပါစေ။နေခင်အိမ်မက်တွေမြန်မြန်ပြည့်စုံပါစေလို့ပြောင်းနေတောက် blessing ပေးရအောင်ကပ်ပြောမယ်တင်းနေတော့နေခင်အိမ်မက်တွေမြန်မြန်ပြည့်စုံပါစေတထေးဖြစ်တဲ့အချိန်တွေအမြန်ဆုံးရောက်လာပါစေတကိုယ်လုံးကြမ်းပါတဲ့အချိန်တွေအမြန်ဆုံးရောက်လာပါစေပညာတတ်ကြီးဖြစ်တဲ့အချိန်တွေအမြန်ဆုံးရောက်လာပါစေရာဒူးတိုးလို့အဆင်ပြေတဲ့အချိန်တွေရောက်လာပါစေအရင်တိုးအမျက်တိုးတဲ့အချိန်လေးရောက်လာပါစေရောက်လို့တော့ခရီးဆုံးဘဝအိမ်မက်တွေနေခင်အိမ်မက်တွေအမြန်ဆုံးပြည့်စုံပါစေယေရှုနာမနဲ့မြစ်တာပုတ်တာကောင်းကြီးပေးပါလေ။အာမင်။အဲ့ဒီသူတို့ရောက်ခြင်းတဲ့ခရီးဆုံးဟာတခဏချင်းတွင်ရောက်သွားပါလေ။တခဏချင်းတွင်တဲ့။တခဏချင်းတွင်တဲ့။ရှင်ရောက်ခရစ်ဝင်ညနေမှာတခဏချင်းဆိုတဲ့အသုံးနှုန်းကိုအချိန်နဲ့ပတ်သက်တဲ့အသုံးနှုန်းကိုမကြခဏအသုံးနှုန်းတာတွေ့ရမှာဖြစ်ပါလေ။ဒီကနေ့လေးလာကြားမဲ့ခရီးစဉ်ကိုတခဏချင်းအခုဖြစ်စေနိုင်တဲ့ဘုရားဖြစ်ပါလေ။34 38နှစ်လုံးလုံး39 38နှစ်လုံးလုံးမရောက်ခဲ့တဲ့ခရီးကိုတခဏချင်းတွင်ရောက်စေနိုင်တဲ့သခင်ဖြစ်ပါတယ်။မနေ့ညကတည်းကနေလှော်တက်လှော်ပြီးတော့တညလုံးဘလို့ပဲလှော်လို့မရောက်နိုင်တဲ့ခရီးဆုံးကိုတခဏချင်းတွင်ရောက်စေနိုင်တဲ့အချိန်တို့ရဲ့သခင်ဖြစ်ပါတယ်။ဒီနေ့တင့်အတွက်ကောင်းတဲ့ယာတီဒီဒီထက်မကရှည်ရပါစေ။အာမင်။ဆိုးတဲ့ယာတီဒီကတခဏချင်းတွေပျောက်သွားလို့နေခင်အိမ်မက်တွေတခဏချင်းပြည့်စုံပါစေ။ထိုတို့ဖြစ်စေနိုင်သောအရှင်သည်ကတိရှိယေရှုခရစ်တော်ဖြစ်ပါလေယေရှုခရစ်တော်အပြင်တခဏချင်းတွင်အရာရာဖြစ်သွားနိုင်ပါလေ Praise the Lord လက်ခုပ်တီးလက်ကိုယ်တော်ကိုချီးမွမ်းရအောင် Amen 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 ကဲဒါကဖြစ်လာတဲ့အကျိုးဆက်ဖြစ်ပါလေ
ဖြစ်လာတဲ့အကျိုးဆက်ဖြစ်ပါတယ်တညလုံးလှော်တက်လှော်ပြီးတော့တက်ခတ်ပြီးတော့မရောက်နိုင်တဲ့ခရီးကိုတခဏချင်းရောက်သွားတယ်ဆိုတာကရလက်ဒါကအကျိုးဆက်ဖြစ်ပါတယ်ဘာရဲ့အကျိုးဆက်လဲဆိုရင်အခန်းငယ်20ရဲ့အကျိုးဆက်ဖြစ်ပါတယ်အခန်းငယ်20ကိုပြောင်းပြန်ဖတ်ပြပါမယ်ကိုတော်ကလည်းငါပင်ဖြစ်သည်မကြောက်လန့်ကြနဲ့ဟုမိန့်တော်မူရင်လေထဲသို့ဘာဖြစ်သလဲကိုတော်ကိုဝမ်းမြောက်စွာခံယူကြတယ်အဲ့ဒါရဲ့အကျိုးအဆက်ကပါလေလေသည်လည်းရောက်လို့တော့အရက်တော့တခဏချင်းတွင်ရောက်ရတဲ့အခွင့်အခအကျိုးအဆက်ဖြစ်သွားတာဘယ်ချိန်ကြတော့ရောက်လို့တော့ခရီးတော့တခဏချင်းရောက်တော့တယ်လေထဲတော့ကိုတော့ကိုဝမ်းမြောက်စွာခံယူကြတဲ့အချိန်ဖြစ်ပါလေမြန်မာပြည်ကြီးဒီတာရတဲ့ပြည်ဟောပြောတဲ့ပြည်အစင်တည်းရဲ့တိုင်းပြည်ပြဖို့နေကင်းအိမ်မက်မက်ပြီးတော့1948ခုနှစ်မှာကျွန်တော်ဗြိတိရှအစိုးရလက်ထဲကနေလွတ်လပ်ရေးအရယူခဲ့ကြတယ်ဒါပေမဲ့ကျွန်တော်မျှော်မှန်းခဲ့တဲ့နေကင်းအိမ်မက်ကအခုတတိကြည်ရင်ဝီရီဝေးရှိနေတော့အလှမ်းဝေးနေတော့ဒါပေမဲ့ဒီကနေ့လေထဲသို့ကိုရောရှင်ယေရှုကိုဝမ်းမြောက်စွာခံယူကြမယ်ဆိုရင်အဲ့ဒီလေဒီလည်းဘာဖြစ်သွားမလဲအတူပြောမယ်ရောက်လို့သောအရက်တို့တခဏချင်းတွင်စိုက်သွားမှာဖြစ်ပါတယ်မြန်မာပြည်ရဲ့အနာဂတ်သည်မဝေးတော့ဘူးမြန်မာပြည်ရဲ့နေကင်းအိမ်မက်သည်မဝေးတော့ဘူးမြန်မာပြည်သူပြည်သားများရဲ့နေကင်းအိမ်မက်ကောင်းတွေမဝေးတော့ဘူးတခဏချင်းတွင်ရောက်လာပါစေဒီနှစ်တွင်းမှာပြန်လည်ရောက်လာပါစေတနှစ်နှစ်နှစ်အတွင်းမှာနှစ်ပေါင်း60လုံးလုံးတွားပွေမဲ့မရောက်ခဲ့ခရီးတွေဒီတနှစ်နှစ်နှစ်အတွင်းမှာရောက်လာပါစေ၎င်းမင်္ဂလာကောင်းကြီးတက်ရောက်ပါစေအဲ့ဒီလိုလှေသည်လဲရောက်လို့တော့ခရီးဆုံးချက်ချင်းရောက်သွားဖို့ရန်အတွက်ကိုယ့်ဘက်ကနေဘာလုပ်ရသလဲဆိုတော့၎င်းလှေထဲသို့ကိုတော့ကိုဘာဖြစ်ရမလဲဝမ်းမြောက်စွာခံယူရပါမယ်ကနေ့တိုင်းပြည်မငြိမ်မသက်ဖြစ်တဲ့အချိန်ဒီလိုင်းတပိုးကိုငြိမ်စေတဲ့ယေရှုကိုကိုယ့်ရဲ့ဘဝလေးခွာထဲမှာဝမ်းမြောက်စွာခံယူတဲ့ကာလလေးအဖြစ်နဲ့အသွင်ပြောင်းကြရအောင်တိုင်းပြည်မငြိမ်မသက်ရာကာလဒီကိုတူးချင်းစီရဲ့ဘဝလေးခွာမှာယေရှုခရစ်တော်ကိုကယ်တင်ရှင်ကိုလို့တခင်ခံယူတဲ့အချိန်မင်္ဂလာရှိအချိန်လေးအဖြစ်နဲ့ပြောင်းပြန်ယူကြရအောင်အဲ့ဒါအတွက်အကျိုးရှိရှိယူကြရအောင်ဒါဆိုရင်လေဒီလေအတူပြောမယ်ရောက်လို့တော့အရက်တော့တခဏချင်းတွင်ဆိုက်ရောက်သွားမှာဖြစ်ပါတယ်သင်ရဲ့နေခင်အိမ်မက်တွေအမှန်တကယ်ရောက်လာပါစေသင်မြင်မဲ့ခဲ့တဲ့အနာဂတ်တွေအမှန်တကယ်ရောက်လာပါစေသင်တသက်လုံးစန္ဒပြုတ်လာခဲ့တဲ့အချိန်တွေကာလတွေသင်အသက်တာမှာတခဏချင်းရောက်လာပါစေမြန်မာပြည်ရဲ့ကောင်းသောအနာဂတ်မကြခင်မနဲ့နေကြီးထွက်လာသလိုပဲနေမင်းကြီးထွက်လာသလိုပဲမကြခင်ရောက်လာပါစေအဲ့ဒီအကျိုးဆက်အတွက်လေခွက်ထဲသို့ကိုရောက်ကိုဝမ်းမြောက်စွာခံယူကြရမှာဖြစ်ပါလေမြန်မာပြည်ကြီးနိုးထပါတော့ယေရှုကိုကနေယုံကြည်နဲ့ခံပါတော့ကယ်တင်ရှင်ယေရှုကိုယုံကြည်သက်ဝင်ပါတော့ကိုယ့်ရဲ့ဘဝလေးခွတ်လှိုင်းထန်နေတဲ့ဘဝလေးခွတ်မုံတိုင်းထန်နေတဲ့ဘဝလေးခွတ်ထဲမှာကိုရောကိုဝမ်းမြောက်စွာခံယူကြမယ်ဆိုရင်ကျွန်တော်ယုံကြည်တယ်တနှစ်နှစ်နှစ်အတွင်းမှာတပြေလုံးရောက်လို့တဲ့ခရီးဆုံးကိုတခဏချင်းရောက်သွားမှာဖြစ်ပါလေမြန်မာပြည်ကြီးယေရှုကိုခံယူတဲ့အချိန်လက်ခံတဲ့အချိန်ဝမ်းမြောက်စွာခံယူတဲ့အချိန်လေးဖြစ်ပါစေ။ယေရှုနာမနဲ့ကောင်းချီးပေးဆုတောင်းပေးပါလေ။အာမင်။ဒါဆိုရင်ဒီမှာကိုရော့ကိုလေခွက်ထဲသို့ဝမ်းမြောက်စွာခံယူကြတယ်။ကိုရော့ကိုဝမ်းမြောက်စွာခံယူရလေအောင်။အခုနောက်တုန်းကတော့ဘယ်လိုဖြစ်ကြသလဲ။အိမ်ပေါ်မှာစက်တော်ဖြန့်ကြော့လာတော့တွေ့တော့ဘာဖြစ်ကြသလဲ။ဝမ်းမြောက်ကြသလား။ကြောက်လန့်ကြသလား။ကြောက်လန့်ကြနေ။ကြောက်လန့်ကြဖြစ်နေတယ်။အခုတော့ဘာဖြစ်သလဲ။ဝမ်းမြောက်စွာခံယူကြတယ်။အခုနောက်ကတော့အင်မတန်မှကြောက်လန့်တယ်အခုကြတော့ဗာဖြစ်နေသလဲဝမ်းမြောက်စွာဖြစ်နေပြန်တယ်ကြားမှာအပြောင်းလဲကြီးတစ်ခုဖြစ်သွားတာဘာကြောင့်အဲ့ဒီအပြောင်းလဲကြီးဖြစ်သွားရတာတော့အခုနကြောက်နေတဲ့လူတွေကအခုမကြောက်တော့ဘူးဝမ်းမြောက်စွာနဲ့ကိုရောကိုရင်ခွင်တကားဖွင့်ပြီးတော့ကယ်တင်ရှင်သခင်အနေနဲ့ကိုယ့်လေခေါက်ပေါ်မှာခံယူကြတယ်အခုပဲသူ့ကြောက်လို့လန့်လို့သူ့ကိုသစိမ့်ထင်လို့ဒါကအနောက်တိုင်းဘာသာထင်လို့ဒါကအနောက်တိုင်းဖျားထင်လို့သူ့ကိုကြောက်လန့်ကြတယ်သူ့ကိုဒုက္ခပိတ်မဲ့ထင်ကြတယ်ကြောက်လန့်ကြဖြစ်နေကြတယ်ဒါမှအခုပဲချက်ချင်းပြောင်းလဲပြီးတော့ကိုရော့ကိုလေခုတ်ကိုဖွင့်ပြီးတော့ရင်ခွင်တကားဖွင့်ပြီးတော့ဝမ်းမြောက်စွာခံယူတယ်။ဒီကြားမှာပြောင်းလဲမှုတစ်ခုဖြစ်သွားလို့အဲ့ဒီအပြောင်းလဲကဘယ်ကနေဖြစ်လာတာလဲ။အခန်းငယ်20အတူဖတ်ကြည့်အောင်တစ်ခေါက်ပြန်ဖတ်ကြည့်အောင်။ကိုရော့ကလည်းငါပင်ဖြစ်သည်မကြောက်လန့်ကြနဲ့ဟုမိန့်တော်မူလင်းလေထဲသို့ကိုရော့ကိုဝမ်းမြောက်စွာအခုနကြောက်လန့်ကြတယ်အခုတော့ဘာဖြစ်ကြသလဲဝမ်းမြောက်ကြတယ်ကြောက်လန့်ခြင်းနဲ့ဝမ်းမြောက်ခြင်းဒီအခြေအနေပြောင်းလဲမှုကဘာကကြားခံနေလို့လဲကိုရောကလည်း
ငါပြင်ဖြစ်သည်မကြောက်ကြနဲ့ဟုမိန်တော်မူတဲ့အတွက်ကြောင့်ဖြစ်ပါတယ်ပြန်ပြောပါမယ်အခုနကြောက်လန့်လို့လန့်ဖြတ်လို့ကျက်သိမ်းမွေးညင်းတော်ထားတယ်ကြီးလန့်ဇာဇာဖြစ်နေကြတယ်ထိုင်ရမလားထားရမလားတခြားနေရာပြေးလို့လည်းမရကြောင်ပိတ်နေရကြောက်နေကြတယ်ကနာမကြီးဖြစ်နေတယ်ဒါပေမဲ့အခုပဲဝါညဝန်တာဖြစ်လို့ရင်ကိုတကားပုံပြီးတော့ကြိုးစိုးလက်ခံကြတယ်အဲ့ဒီလိုဖြစ်ဖို့ရန်အတွက်ဘာဖြစ်နေတယ်လဲဆိုရင်ကိုရောကသူတို့ကိုမိန်တော်မူပါတယ်ဘာမိန်တယ်လဲငါပဲတဲ့မကြောက်နှံ့ကြနဲ့လို့မိန်တော်မူပါတယ်ဒီနေ့တင်းရဲ့အိမ်ထောင်မိသားစုမှာထိုတခင်ကိုဝမ်းမြောက်စွာရင်ကုန်တကားဖွင့်ကြိုးစိုးလက်ခံမယ်ဆိုရင်တမုတ်ကြာလိုက်တဘိုးတွေကိုငြိမ်စေတာမကလို့ရောက်လို့ရခရီးဆုံးကိုတခဏချင်းတွင်ပုတ်ပေးနိုင်တဲ့တခင်ဖြစ်တယ်မုံတိုင်းတွေလွန်မြောက်သွားမှာဖြစ်ပါတယ်ရေလိုင်းတွေကိုကြော်ဖြတ်လို့တစ်ဖက်ကအရောက်ကိုရောရှင်ပုတ်ပေးမှာဖြစ်ပါတယ်မုံတိုင်းများရဲ့အလုံးမှာကိုရောရှင်ဒီတင့်ကိုပုတ်ပေးမှာဖြစ်ပါတယ်ဘုရားရှင်ကောင်းပေးပါစေကိန့်ဒီနေရာမှာအခုနာပဲကြောက်လန့်တကြားဖြစ်နေတယ်အခုပဲဝါမျက်ဝမ်းသာခံယူကြတယ်ဝါမျက်ဝမ်းသာခံယူတော့ဘာကြိုးစဖြစ်လာတယ်လဲဆိုရင်တစ်ဖက်ကန်းကိုရောက်လို့သောခရီးဆုံးကိုတခဏချင်းနေခင်အိမ်မက်တွေပြည်စုံသွားခဲ့ရတယ်အဲ့ဒီအကျိုးဆက်အတွက်ကိုရောကိုဝါမျက်ဆောခံယူလို့ဖြစ်ပါတယ်ဒါပေမဲ့ဝါမျက်ဆောခံယူတယ်ဆိုတော့ဖြစ်ရလေအောင်ကြောက်စိတ်တွေအရင်ကုန်မှမယုံသင်္ကာဖြစ်မှုတွေကုံသွားမှတန်တရားတွေပယ်ရှင်းမှရပါမယ်အဲ့ဒါတွေကိုပယ်ရှင်းနိုင်ဖို့အဲ့ဒီကြောက်စိတ်တွေကိုပယ်ရှင်းနိုင်ဖို့အဲ့ဒီမယုံသင်္ကာဖြစ်တာတွေတန်တရားတွေပယ်ရှင်းနိုင်ဖို့ရအတွက်ကိုရောရှင်ကသူတို့ကိုနှုတ်ဆက်ပေးပါလေဘယ်လိုနှုတ်ဆက်တယ်လဲငါပင်ဖြစ်သည်တဲ့ငါပင်ဖြစ်သည်ဆိုတာကကျမ်းစကားဖြစ်တယ်တာမန်အရက်သုံးစကားနဲ့ပြောရင်ငါပဲငါဟိတ်ငါဆိုတဲ့သဘောဖြစ်ပါတယ်ခိုးဘက်ကနေဖုန်းတန်ပြီးလာတယ်ဖုန်းနံပါတ်လည်းမပေါ်ဘာမပေါ်တဲ့ကွာကောက်ကန်လိုက်တော့ဟယ်လိုဘယ်သူလဲလို့ကွာမေးလိုက်တော့တဖက်လူကဘယ်လိုပြန်ထူးတယ်လဲငါလေးငါငါကွာဟိတ်ကောင်ငါဆိုပြီးပြန်ထူးတယ်ဟိတ်ကောင်ငါငါကွာဆိုတဲ့ဟိုဘက်ကပြန်ထူးတဲ့အတန်ထဲမှာနာမည်ပါသလားမပေါသူ့ရဲ့လိပ်စာပါသလားမပေါငါကွာငါဟိတ်ငါဆိုတဲ့ဟိုဘက်ကပြန်ထူးတဲ့စကားမှာသူ့ရာဓုဘယ်လိုဘာတွေဖြစ်တယ်ဆိုတော့ပါသလားတစ်စက်မှမပေါပဲဟိတ်ကောင်ငါကွာငါဟဲ့ဆိုပြီးပြောလိုက်တော့ကိုဘက်ကဘာဖြစ်ရတယ်လဲတခါလဲစိတ်ချလိုက်ကြသူပြောခြင်းအရပြောခိုက်ကိုကလည်းပြောခြင်းအရပြောအစင်နေကြတယ်ဒါပေမဲ့အဲ့လိုစိတ်ကြလက်ချဖြစ်သွားရလေအောင်ငြိမ်သက်ချက်ကကောင်းသွားရလေအောင်ငါကွာဆိုတဲ့ငါဟဲ့ဆိုတဲ့ပြန်ထူးတဲ့စကားတွေမှာလိပ်စာမပါနာမည်မပါဘာမှမပါအဖေနာမည်အမေနာမည်လည်းမပါဘာမှမပါဒါပေမဲ့ငါကွာဆိုတဲ့စကားတခွန်းနဲ့ကိုကသူ့စိတ်ချလိုက်တာဘာကြောင့်လဲသိလားငါကွာဆိုတဲ့ပြန်ထူးတဲ့စကားရဲ့နောက်ကွယ်မှာ3 4 5နှစ်မကတော့တသက်လုံးနေပါများသူနဲ့ကိုကြားမှာရှိတဲ့ရင်းနေမှုကိုကိုစားပြုတ်နေလို့ဖြစ်ပါတယ်။ဒါကြောင့်မလို့လူတိုင်းကိုငါကွာအခုဖုန်းပြောနေဟိတ်ကောင်ဆိုပြီးတော့လူတိုင်းကိုပြောလို့မရအောင်။မသိတဲ့လူတော့ဖုန်းဆက်ပြီးတော့ဟိုဘက်ကနေပြန်မေးလိုက်မယ်။ဘသူလဲလို့မေးငါကွာလို့ပြောလိုက်ရင်တစ်ဖက်ကပြန်ပြောမယ်။ဘာကွာလဲကွာလို့ပြန်ထူးမှတေးကြတယ်ဒါ။ဘေကလူကိုပြောဘာကွာလဲကွာလို့ပြန်ထူးမှလို့ဘာကွာလဲကွာငါကွာဆိုတဲ့အတုံးတုံးကအင်မတန်မှရင်းနေတဲ့သူတွေနှူးကြားမှာရှိတဲ့ပြန်ထူးတဲ့စကားလေးဖြစ်ပါတယ်။ဒါကြောင့်ငါကွာငါဟဲ့ဆိုတဲ့ပြန်ထူးစကားကယေရှုနဲ့တပည့်တော်တွေကြားထဲမှာအနှစ်နဲ့အကာကအနှစ်နဲ့အလလတီဆောက်တဲ့ယဉ်နေမှုကိုကိုစားပြုတ်နေတဲ့အတွက်ကြောင့်တပည့်တော်တွေကငါကွာဆိုတဲ့ပြန်ထူးစကားကိုကြားတာနဲ့ချက်ချင်းငြိမ်ကြလို့တန်ပြတွေကိုပယ်ရှင်းလို့ကြောက်စိတ်တွေကိုဖယ်ရှားလို့ဝါမြောက်စွာကိုရောခံယူတာဝါမြောက်စွာကိုရောကိုခံယူတော့ဘာအကျိုးဆက်ဖြစ်တယ်လဲတဖက်ကန်းသောအယောက်ရောက်လို့သောခရီးဆုံးကိုတခဏချင်းရောက်သွားပါလေခဏိကိုရောကိုဝါမြောက်စွာခံယူဖို့ရန်အတွက်ငါဟဲ့ဆိုတဲ့တဖက်လူရဲ့ပြန်ထူးစကားကိုနားလေသဘောပေါက်ရပါမယ်ငါတဲ့ဒါကြောင့်ဒီညမှာငါပင်ဖြစ်သည်ဆိုတဲ့အတုံးလေးကိုအနည်းငယ်အနက်ဖွင့်ခြင်းလေငါပင်ဖြစ်သည်မကြောက်နဲ့ဆိုတဲ့ကိုရောပြန်ထူးရဲ့စကားအဲ့ဒီမိန့်တော်မူတဲ့ပြန်ထူးရဲ့စကားကနံပါတ်၁ချက်အခုနပြောသလိုယေရှုနဲ့သူတို့ကြားမှာရှိတဲ့နှစ်ပေါင်းညောင်များစွာတည်ဆောက်လာခဲ့တဲ့ရင်းနှီးကြွားမှုကိုကိုစားပြုတ်ပါလေဒါကြောင့်ဒီနေ့တရားနာပရိသတ်အားလုံးကိုအားပေးခြင်းလေကိုရောနဲ့ကိုကြားမှာဖခင်နဲ့ကိုကြားမှာအဲ့ဒီလိုတူးချင်းရင်းနှီးမှုကြွမ်းဝင်မှုအင်္ဂလိပ်လို intimacy လို့ခေါ်တယ်အဲ့ဒီကြွမ်းဝင်မှုရင်းနှီးမှုကိုကျွန်တော်တည်ဆောက်ရပါမယ်ကျမ်းစာဖတ်ခြင်းဆုတောင်းခြင်းတရားနာခြင်းကိုရောကိုချင်းကပ်ပြီးတော့အဲ့ဒီလိုရင်းနှီးမှုတည်ဆောက်ပါမှငါဟဲ့ဆိုတဲ့တစ်ဖက်ပုပ်ကိုရပြန်ထူးစကားကကိုအတွက်ကငြိမ်သက်ခြင်းဖြစ်စီမှာဖြစ်ပါလေသူနဲ့ရင်းနှီးကြွားဝင်မှုတစ်ခွမှမရှိတစ်ခွမှမရှိပဲငါဟဲ့လို့ပြန်ထူးတာကကိုအတွက်အတိတ်ပဲမရှိသလိုသူ့အတွက်လည်းအတိတ်ပဲပါမှာမရှိဘူးရင်းနှီးကြွားဝင်မှုရှိပါအဲ့ဒါကအတိတ်ပဲရှိပါလေခနေ့ကိုရောနဲ့အတူရ
င်းနေတဲ့ကာလလေးရောက်လာပါစေ။ကိုရောနဲ့အတူယင်းနေမှုဆိုတဲ့အဲ့ဒီဆက်ဆံရေးတူးချင်းဆက်ဆံရေးကိုတည်ဆောက်နိုင်တော်သူများများစွာတည်ဆောက်နိုင်တော်သူများဖြစ်ကြပါစေ။နံပါတ်1ချက်ယင်းနေမှုကိုကိုစားပြုတ်ပါလေ။နံပါတ်2ချက်ငါပြင်ဖြစ်သည်ဆိုတဲ့အတုံးလုံးကကပောက်ချမ်းကနေဗျာဒိတ်ချမ်းကိုပြန်ဖတ်ကြည့်ရင်ဒါကဓမဟောင်းချမ်းရဲ့မဟာအတုံးလုံးတစ်ခုဖြစ်ပါတယ်။ပြန်ပြောပါမယ်ဒါကဓမဟောင်းချမ်းရဲ့မဟာအတုံးလုံးဖြစ်ပါတယ်။အထူးသဖြင့်ဓမ္မဟောင်းကျမ်းတမိုင်းတလျှောက်မှာငါပင်ဖြစ်သည်ဆိုတဲ့အတုံးလုံး I am ဘို့ I am ဆိုတဲ့အတုံးလုံးကထာဝရဘုရားမိုးနဲ့မြေတို့ရဲ့အရှင်သခင်စကြဝဠာတပြင်လုံးကိုပိုင်တအုပ်စိုးဖန်ဆင်းတဲ့ထာဝရဘုရားတပါးကြီးပဲသုံးပိုင်ခွင့်ရှိတဲ့အတုံးလုံးတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ငါပင်ဖြစ်သည် I am that I am ဆိုတဲ့စကားသည်ဘယ်သူမှတူပြိုင်ခိုင်းနိုင်ပြီတော့မသုံးဝင်တဲ့အတုံးလုံးထာဝရဘုရားတပါးတည်းကပဲသုံးတယ်အတုံးလုံးဖြစ်ပါလေ။ဒါကြောင့်ဒီညမှာယေရှုခရစ်တော်ကငါပင်ဖြစ်သည်လို့ပြောလိုက်တဲ့အခါမှာဘာဆိုလိုတာလဲ။ကပ္ပဦးတမိုင်းကနေစပြီးတော့ဂနေထက်တိလူတွေရဲ့အသက်တာကိုပိုင်တတ်အောင်ဆိုလို့လူတွေချိတ်ကြောက်ရိုသေးရတယ်။ထာဝရဘုရားကိုစားတော်ဖြစ်တဲ့အကြောင်းထာဝရဘုရားဖခင်သခင်ရဲ့သားတော်ဖြစ်တဲ့အတွက်ဖြစ်တဲ့အကြောင်းသက်သေယေရှုခရစ်တော်ကသက်သေခံလိုက်ခြင်းဖြစ်ပါလေ။ဒါကြောင့်ယေရှုခရစ်တော်ကိုလူပုံမှန်တယောက်လူအသွေးသားခန္ဓာရှိတဲ့လူတယောက်လို့မြင်ရပေမဲ့အမှန်တကယ်ပြောမယ်ဆိုရင်သူဒီထာဝရဘုရားကိုထင်ရှားစေတော့ခမည်းတော်ထာဝရဘုရားကိုကိုးစားပြုတော့ဖခင်သခင်ရဲ့သားတော်ဖြစ်ပါလေ။ဒါကြောင့်တမဟောင်းကာလရဲ့မဟာအတုံးလုံးဖြစ်တဲ့ I am that I am I am ငါပဲငါပင်ဖြစ်သည်ဆိုတဲ့အတုံးလုံးကိုဒီမှာထုတ်သုံးလိုက်ခြင်းဖြစ်ပါလေ။ထိုသခင်ကိုကနေကတင်ရှင်တော်ဆက်ခွင့်သခင်ခေါ်ခွင့်ဆိုတာကအမတမထူကြတဲ့အခွင့်အရေးဖြစ်ပါလေ။၎င်းသခင်ကိုကိုယ့်ရဲ့လေဝမ်းပိုက်ထဲမှာလေခွက်ထဲကိုပြင်ဖိတ်လိုက်။မိုးနဲ့အမြေတပြင်းလုံးပြီးငြိမ်ကြလို့တစ်ဖက်ကန်းတို့အရောက်ချက်ချင်းပို့ဆောင်ပေးမှာဖြစ်ပါလေ။တတိယအနေနဲ့ငါပင်ဖြစ်သည်ဆိုတဲ့အတုံးလုံးကလက်တွေ့သုံးတဲ့အခါကျရင်ငါပဲဆိုတဲ့အတုံးလုံးကလက်တွေ့ practice ပေါ့နော်လက်တွေ့သုံးတဲ့နေရာမှာဘာကိုဆိုလို့လဲဆိုရင် the one and only လို့ပြောရတယ်တယောက်တည်းငါမှငါပေါ့ငါမှငါလို့ပြောလိုက်ရင်တခြားလူမရှိတော့ဒါကဘယ်သူဥစ္စာတော့ဒါငါဥစ္စာกว่าငါဟာกว่าလို့ပြောလိုက်ရင်ဘယ်သူမှမဆိုင်တာငါမှငါ one the one and only လို့ဒီပေးရတယ်ဒါကြောင့်မို့ဒီမှာယေရှုခရစ်တော်ကဆက်တော်ဖြန့်ပြီးတော့ကြွလာတယ်တပည့်တော်တွေကကြောက်လန့်လို့ဖုတ်တစေထင်လို့ all him me down ငိုကြွေးပြီးတော့ကြီးလန့်စာစားဖြစ်တဲ့အခါမှာငါกว่าငါမှငါပြောကြတာကမုန်တိုင်းတို့ရဲ့အထက်လေပြင်းတို့ရဲ့အထက်နောက်ဆုံးကျွန်တော်ဘဝလေခွက်တို့ရဲ့အထက်မှာသူဒီတူတီသောပုံကိုဖြစ်နေရမယ်ဆိုတာကိုနှုံးဆိုခြင်းဖြစ်ပါလေ။ဒါကြောင့်ဒီကနေ့ကျွန်တော်အသက်တာမှာကိုယ့်ရဲ့ငါကိုရှော့ငါတီးဟူသောဖခင်ကိုပြင်ဖက်ရပါမယ်။ဒီကနေ့ကျွန်တော်အသက်တာတွေမှာအိမ်ထောင်အခြေခံလူမအဖွဲ့စည်းဖြစ်တဲ့အိမ်ထောင်မိသားစုကစားလူအပိုင်းဝိုင်းကြီးတခုတိုင်းနိုင်ငံတွေဘာကြောင့်မငြိမ်မသက်ဖြစ်ရတယ်လဲဆိုရင်ငါတကားကဖြစ်နေလို့ဖြစ်ပါလေငါဆိုတဲ့ပြဿနာကြောင့်မို့လို့ကျွန်တော်ပြောင်းဆန်နေခြင်းဖြစ်ပါလေကိုယ့်ငါကိုနည်းနည်းလျှော့ကြည့်လိုက်အိမ်ထောင်မိသားစုတိတဲ့ตายတော့မှာဖြစ်ပါလေကိုယ့်ရဲ့ငါကိုနည်းနည်းအတန်လျှော့လိုက်ရက်ွက်တဲ့တိတဲ့အစဉ်ပြေပေါ်မှာဖြစ်ပါလေကိုယ့်ရဲ့ငါကိုလျှော့ချလိုက်ရင်ညာမှာပြည်ကြီးတယ်လို့ဖြစ်เสียကြောင်းမရှိဘူးအေးချမ်းตายရလို့ငါနဲ့လုံးလုံးလွတ်လွတ်လပ်လပ်သွားနေတဲ့အချိန်မှာတညတွင်းချင်းပြောင်းဆန်သွားတာကကိုယ့်ရဲ့ငါကိုရှေ့တန်းတင်နေလို့ဖြစ်ပါလေ။ဒါပဲဒီကနေ့ကိုယ့်ရဲ့ဘဝလေခွက်မှာကိုယ့်ရဲ့ငါကိုခြီတုပ်ပြီးတော့ခြီနှောင်ပြီးတော့သူ့ကိုအဝေးကိုလွှမ်းပစ်လိုက်ပြီးတော့တကယ့်ငါပုတ်ကိုဖြစ်တဲ့ထာဝရဘုရားကိုနေရာပေးလိုက်ရအောင်။ငါလို့ကိုယ့်ကိုယ်ကိုခေါ်ပိုင်ခွင့်ရှိသောတဆူတီးသောပုတ်ကိုတပါးတီးသောပုတ်ကိုထာဝရဘုရားကိုနေရာပေးမယ်။ကိုယ့်ရဲ့ငါကိုရှော့လိုက်မယ်ဆိုရင်မုံတိုင်းတွေငြိမ်ကျသွားတာမကလို့ရောက်လို့ရခရီးစုံကိုကုတော်ရှင်သည်မျက်စိတမိအတွင်မှာပို့ပေးမှာဖြစ်ပါလေ။မြန်မာပြည်ကြီးမှာနေခင်းအိမ်မက်တွေပြည်စုံပါစေ။ကောင်းတဲ့အနာဂတ်တွေမကြခင်ပြည်စုံပါစေ။အဲ့ဒါအဲ့အတွက်မြန်မာပြည်သူပြည်သားကျွန်ုပ်ကစားတူးချင်းစီတို့ကိုဒီကနေ့စိန်ခေါ်ခြင်းနဲ့ဖိတ်ခေါ်ခြင်းနဲ့ကိုယ့်ရဲ့ငါကိုလျှော့ကိုယ့်ရဲ့ငါကိုလျှော့ရအောင်။ကိုယ့်ရဲ့ငါကိုလျှော့ရအောင်။ဘယ်သူမဆိုအပွင့်ရှိတော်သူမရှိတော်သူယာဒုကြီးတော်သူငယ်တော်သူဘယ်သူမဆိုကျွန်ုပ်ကစားကိုယ့်ရဲ့ငါကိုရှော့လိုက်အောင်ကိုယ့်ရဲ့ငါကိုရှော့မှသာလျှင်ငါပုတ်ကိုတီးဟူသောထာဝရဘုရားကကိုယ့်လေခွက်ထဲမှာနေရာယူနိုင်မှာဖြစ်ပါလေ
ဒါမှသာလျှင်မြန်မာပြည်ကြီးရဲ့အနာဂတ်ကမကြခင်လှပလို့တင့်တယ်လာမှာဖြစ်ပါတယ်ခနေ့ကျွန်တော်ဖတ်လိုက်ရတဲ့ဒီပင်လယ်ခရီးမုံတိုင်းထန်တဲ့လေလိုင်းထန်တဲ့ပင်လယ်ခရီးကလူဘဝကိုကိုစားပြုတ်နေပါတယ်အဲ့ဒီပင်လယ်ခရီးကမုံတိုင်းနဲ့မကင်းခဲ့ဘူးဆိုတော့ကျွန်တော်သိရတယ်လေပြင်းကိုနဖူးနဲ့တိုက်ပြီးတော့ရင်ဆိုင်ခဲ့ရတယ်ဆိုတော့ကျွန်တော်တွေ့ရတယ်လူရဲ့အသက်တာကဒီလိုပါပဲမုံတိုင်းထန်တဲ့အချိန်ရှိမယ်လေပြင်းကျတဲ့အချိန်ရှိမယ်မိုးသက်မုံတိုင်းမလွဲမဆွေတစ်ချိန်မဟုတ်တစ်ချိန်တော့ကြုံကြရမှာဖြစ်ပါတယ်ဒါပေမဲ့အရေးကြီးဆုံးကအဲ့ဒီခရီးစဉ်ဒီမုံတိုင်းကြီးကြီးမကြီးကြီးမုံတိုင်းထတာမထတာမိုးသက်မုံတိုင်းလေပြင်းကျသည်ဖြစ်မကျသည်ဖြစ်အရေးကြီးဆုံးကအဲ့ခရီးစဉ်ဘောခရီးစဉ်တိုင်းဘောခရီးစဉ်တိုင်းဒီကိုတော်ယေရှုယေရှုခရစ်တော်ညွန်ပြတဲ့ဦးစီးဦးဆောင်ပြုတဲ့ခရီးစဉ်ဖြစ်ဖို့အရေးကြီးဆုံးဖြစ်ပါလေဒီခရီးစဉ်ကတပည့်တော်များပါလေထဲဝင်ပြောထွက်သွားတဲ့ခရီးစဉ်ဖြစ်ပေမဲ့ရှင်မသက်ခရစ်ဝင်ကျမ်းကိုကိုယ်ကကြည့်မယ်ဆိုရင်ကိုတော်ရှင်ကိုယ်တိုင်ညွန်ပြပေးတဲ့ခရီးစဉ်ဖြစ်နေတဲ့အတွက်ကြောင့်ကိုတော်ရှင်ကိုယ်တိုင်ကအချိန်ကြီးတာဝန်ယူပါလေခနေ့မြတ်မပမိုင်းကိုကျွန်တော်နီလမျိုးစုံနဲ့ကိုယ့်အကြိုက်ကိုယ့်အလိုအတိုင်းရေးကြတယ်ပုံစံမျိုးစုံနဲ့ရေးကြတယ်မြတ်မတမိုင်းကိုအခုယေရှုခရစ်တော်နဲ့အတူရေးကြရအောင်ကိုအိမ်ထောင်တမိုင်းကိုယေရှုနဲ့ဆက်ရေးကြရအောင်ကိုတူးချင်းစီရဲ့အထုပ်ပတိတမိုင်းလေးကိုယေရှုနဲ့ဆက်ရေးကြရအောင်ယေရှုညွန်တဲ့ဘဝခရီးမှန်ရင်မုံတိုင်းဘလိုပဲကြီးကြီးလေဘလိုပဲထန်ထန်ကိုရောရှင်ဒီအချိန်မီရောက်လာလို့ငြိမ်ပေးမှာဖြစ်ပါလေဒီမုံတိုင်းထန်တဲ့ခရီးစဉ်လေးကယေရှုအစပြုတဲ့ခရီးစဉ်ဖြစ်ပါလေပြီးရင်အဲ့ခရီးစဉ်မှာမုံတိုင်းနဲ့မကင်းခဲ့ဘူးဆိုတော့ကျွန်တော်တွေ့ရတယ်။ဒါကြောင့်ယေရှုညွန်တဲ့ခရီးစဉ်ဖြစ်လို့တခါတည်းမုံတိုင်းကင်းမလားမကင်းပါဘူး။လူလောကကြီးမဟုတ်လို့မုံတိုင်းထံပါလိမ့်မယ်။ဒါပေမဲ့မုံတိုင်းကြမှာသူညွန်တဲ့ခရီးစဉ်ဖြစ်တဲ့အတွက်ကြောင့်ကိုရောရှင်ကိုရိုင်းကတာဝန်ယူနေတယ်ဆိုတော့ကျွန်တော်ဒီအဖြစ်အပျက်တစ်ခုလုံးခြုံချင်းတွေ့ရမှာဖြစ်ပါလေ။ပြီးတော့မုံတိုင်းရဲ့အဆုံးကိုကျွန်တော်ခရီးစဉ်ရဲ့အဆုံးကိုကြည့်လိုက်မယ်ဆိုရင်ခရီးစဉ်ရဲ့အဆုံးမှာဘာကိုတွေ့ရမလဲဆိုရင်ကိုယ်တော်ရှင်ကိုယ်တိုင်ကတခဏချင်းပုတ်ပေးတယ်ဆိုရဲအတုံးလုံးလေးတွေ့ရမှာဖြစ်ပါလေလူဘွားလူတမိုင်းကျင်ရဲ့နေ့စဉ်အသက်တာကိုကိုတော်နဲ့အစပြုရအောင်ကိုတော်နဲ့အစပြုရင်မုံတိုင်းဘလို့ပဲလာလာကိုတော်ရှင်ကအတူရှိနေပေးမှာဖြစ်တယ်လို့ကိုတော်ရဲ့အချိန်တန်လာတဲ့အခါမှာမျက်စိတမိတ်အတွင်းမှာနေခင်အိမ်မပြည့်စုံလို့စုတောင်းကြည့်လို့အနာကလှသွားစေရမှာဖြစ်ပါလေတညလုံးတက်ခတ်ပေမဲ့မရောက်နိုင်တဲ့ခရီးတွေတခဏချင်းကိုတော်ရှင်ပုတ်ပေးမှာဖြစ်ပါလေဒါကြောင့်ကိုယ့်ရဲ့ကယ်လင်ဒါကိုခဏချထားခဲ့ရအောင်ကိုယ့်ရဲ့ schedule ကိုခဏပစ်ထားလိုက်ရအောင်ကိုယ့်ရဲ့အစီအစဉ်တွေကိုခဏထားခဲ့ရအောင်ကိုရောကိုလေခွက်ထဲမှာနေရာပေးရအောင်နေရာပေးလို့ရှိရင်ကိုရောရှင် season ညွန်ကြမယ်ဆိုရင်တခဏချင်းတွင်မှာရောက်လို့တော့အရက်တော့ရောက်သွားမှာဖြစ်ပါလေ။ကန်နောက်ကနေလိုက်ဆိုပါရောက်လို့တော့အရက်တော့တခဏချင်းတွင် site လေဤကန်အတူပြောမတင်နေတော့ရောက်လို့တော့အရက်တော့တခဏချင်းတွင် site လေနောက်တစ်ချိန်ရောက်လို့တော့အရက်တော့နောက်ဆုံးတစ်ချိန်ယုံတော့စိတ်နဲ့ရောက်လို့တော့အရက်တော့နာမပြည်ကြီးဘယ်ကိုရောက်ချင်ပါကလေးဘလို့အနာဂတ်မျိုးဖြစ်ချင်ပါကလေးနာမပြည်သူပြည်သားတို့ညီအကိုပေါင်းတို့ဘလို့အနာဂတ်အိမ်မျိုးအမအိမ်မမျိုးလိုချင်ပါကလေးဘယ်အရက်ကိုရောက်လို့ပါကလေးရောက်လို့တဲ့ခရီးအစုံတခဏချင်းပုတ်ပေးမဲ့ပုံကိုရှိပါတို့အရှင်ဒီတင်းနဲ့ကျွန်တော်တို့လဝါကတိုင်မှာအသေးခံလို့လဝါကတိုင်မှာအသွေးတော်အပြင်အပြစ်ရှိတဲ့မြတ်ကိုစေးကြောပေးပုဂ္ဂိုလ်တင်းနဲ့ကျွန်တော်အတွက်ကောင်းသောကာလအချိန်ရာသီကိုတိုင်စေသောပုဂ္ဂိုလ်ကောင်းသောအချိန်ကာလမင်္ဂလာရှိတဲ့ကာလကိုပြည့်စုံစေသောတခင်ဖြစ်ပါလေထိုယေရှုကိုမိမိရဲ့နေ့စဉ်အသက်တာမှာကိုယ့်ရဲ့တမိုင်းကြောင်းထဲမှာကိုယ့်ရဲ့တင်ယူညွန်တန်းထဲမှာကိုယ့်ရဲ့နေ့စဉ်မှတ်တမ်းထဲမှာကိုယ့်ရဲ့နေစဉ်စီမံကိအစီအစဉ်တွေထဲမှာဝမ်းမြောက်စွာခံယူကြမယ်ဆိုရင်ရှောက်လို့တော့ခရီးစုံတခဏချင်းတွေကိုရောရှင်ပုတ်ပေးနိုင်တယ်ပုတ်ပေးမှာဖြစ်ပါလေလောကကတိုင်ချင်းကိုပြောင်းလာပါတင်နဲ့ကျွန်ုပ်အတွေ့ကောင်းတဲ့ယာတီကာလအခုပဲချက်ချင်းပြည်စုံရဖို့ကောင်းတဲ့ကာလတိုင်စေဖို့ရန်အတွေ့အသွေးတွန်းလောင်းလို့မိမိရဲ့အသက်ကိုအာမခံပေးလိုက်တဲ့နေရာယေရှုကိုယ်တိုင်ကအသွေးအသက်ကိုပေးပြီးအာမခံပေးလိုက်တဲ့နေရာဖြစ်ပါလေယေရှုကိုကယ်တင်ရှင်ခေါ်လို့သခင်တော်တတ်ကြပါစေ။တဦးချင်းစီပြည့်ချင်းကောင်းကြီးပေးပါစေ။အာမင်အာမင်အာမင်